အဲ့လိုရိုက်ချင်နေတာတော့ကြာပြီဟိုလုံငယ်တဲ့အဲ၄၅နှစ်လောက်ခဲ့ရတာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဒီတခြားဟိုမဂ္ဂဇင်းတွေမှာအဲ့လိုဒီ Vogue တို့အဲ့အဲအဲ Cosmopolitan တို့တခုခုပေါ့အဲ့လိုမျိုး GK ရောမဂ္ဂဇင်းတွေမှာဆိုလို့ရှိရင်ကိုယ်ကြိုက်တဲ့မင်းသားတွေဆိုလို့ရှိရင်လေရိုက်ကြတယ်လေဆိုတော့အဲ့လိုမျိုးဆိုတော့ကိုကအော်ငယ်တုန်းလေးရိုက်ချင်တယ်ပေါ့နော်။အပြီးတော့အဲဒီနှစ်မှာဆိုလို့ရှိရင်ပို့ပြီးတော့အဲရိုက်ဖို့ အဲ့ဒီဒေါင်းအားလေးတွေဖြစ်သွားတဲ့အကြောင်းအရာလေးကလည်းဒါကိုဗစ်ဖြစ်နေတာရယ်နောက်ပြီးတော့ကိုယ်ပြန်ဝုန်းကျင်ပါအဲကိုချစ်ရတဲ့လူတွေတူဝီတူဘုံတော့ဒီကိုဗစ်နဲ့ပဲဟိုစုံပါသွားကြတာရှိတယ်ဆိုတော့ဒီချိန်မှာဟိုကိုလုတ်ချင်တဲ့အိမ်ပဲအိမ်မဲလေးတခုပေါ့နော်ကိုလုတ်ချင်တဲ့အေယာလေးတခုကိုအကောင့်ထဲပေါ်လိုက်တယ်ပေါ့နော်ပြီးတော့အချိန်ကအခုချိန်မှာအရန်တန်ဖို့ရှိနေတယ်ကျွန်တော်ရဲ့30ပြည့်မွေးနေ့ပေါ့နော် ကျတော့တိတ်စီပြောင်းသွားတယ်မွနီဆိုလည်းဟုတ်ပါတယ်။ဒါနည်းနည်းလေးတော့အရင်ကုံစရာတော့ကောင်းနေတယ်အဲ့လိုဘယ်လိုကောင်းလဲ။ဒီချိန်လောက်အထိကိုပေါ့နော်အသက်30အထိကိုအဲ့လိုအခုလိုမျိုးကြမ်းမှောင်မှလည်းအထူးသဖြင့်ကဒီလိုမျိုးကိုဗစ်ကာလအတွင်းမှာအဲ့လိုအသက်ရှင်နေတယ်နောက်ပြီးတော့ကျန်းမာနေတယ်အ비သားစုနဲ့ရှိနေတယ်ဆိုတဲ့ဟာတစ်ခုနဲ့တင်ဟိုဒါကျွန်တော်တက်ကပြောမပြနိုင်တဲ့အကောင်းချီးတစ်ခုပေါ့နော်မွနီလက်ဆောင်တစ်ခုပေါ့ဟုတ် เออมื้อนี้ဖြတ်တန်းမှုဆိုလို့ရှင်တော့ဒီနေ့မင်းတ်ကတော့အဲဒါဘုံကြီးဆုံးကတ်တယ်ပေါ့เนาะအကြီးတော့မဟုတ်ပါဘူးကိုကိုကိုတွေအဲကတ်နေကြဘုံကြီးနေပဲပေါ့ပြီးလို့ရှင်အခုအင်တာဗျူးတွေဖြီးမယ်နောက်ပြီးရင်ကျွန်တော်အဲမင်းတ်ဖြံちゃうလို့ရှင် short film လေးတခုပေါ့เนาะဒါចောင်းကားတွေကျွန်တော် student တွေပဲဟိုပေါင်းပြီးတော့ season หาလဲ student film လေးတခုရှိတယ်အဲ့တိမမှာမအကျွန်တော်ကဟို main cast အနေနဲ့တရုပ်ဆောင်မှာဘောเนาะအဲ့တကူပြင်ဆင်စရာလေးရှိတယ်နောက်ပြင်နောက်ထပ်ဟိုအခုနည်းနည်းရရထရထသွားတဲ့ photo shoot လေးအဲ့တော့ကိုအင်တာဗျူးလေးလေဖြေပို့ရောရှိပါတယ်ခင်ဗျဟုတ် birthday suit ဘောเนาะဒါကိုကကိုရကမွေးလာခရက်ကပါလာတဲ့ဒီမွေးနေ့ birthday suit လေးเนี่ยဝတ်ခြင်းနေရောရိုက်ခြင်းနေရောจาပါ ಬಿ အာဒါပေမဲ့အဲစဉ်းစားနေဩဖြစ်ပါမှာဖြစ်ပါမှာလားနေပေါ့เนาะပြီးတော့အဟို ကိုယ်ကလည်း confident မရှိကြရဲမရည်ရဲဘူးပေါ့နော်ပြီးလို့ရှိရင်ကိုเน่เอ่อပုံဝန်းကျင်มาဟိုလည်းกัวเปลี่ยนที่อาดีเย่บ่เนาะအဲ့လိုကိုသွားไปสตูดิโอတွေไปหรอกอเซ็งပြေบ่มล่ะအဲ့လိုမျိုးစဉ်းစားอ่ะซอだแมะအဲ့လိုย้ายเชิญနေတာတော့จ๋าบีဟိုလိုงဲเดเอ่อ4-5နှစ်หลอกเครียอ่ะบ่เนาะบาบิโลซอจอรดีตฉาเอ่อ magazine นี่มาอဲ့โล the vogue တို့อဲ့โลเอ่อ cosmology တို့กูกูบ่อဲ့โลမျိုး gk တို့ magazine นี่มาซะลูซิงကိုใช้แต่เงินดาวน์เลยซะลูซิงเลยย้ายจ๋าเลยซอ allemieso กัวเอาငယ်တုံးလေးย้ายရှင်เนี่ยปอนเนาะပြီးတော့เอ่อဒီနှစ်มาဆိုတော့ရှင်เนี่ยปูပြီးတော့เอ่อย้ายปို့เอ่อဒီ dtoa เลดิဖြစ်ทัวร์ได้เจ้ายาฤดิก็เลยด่าโควิดဖြစ်နေดาเยแล้วပြီးတော့กูเนี่ยปวงจินมาเอ่อกูฉิยอาเดလူดิตวีตูปอนเนาะดิโควิดเนี่ยเวหูส่งบาทัวร์จาดาฤดิฉิတယ်ဆိုတော့ဒီเฉยมาหูกูลุคရှင်เนี่ยเอมเอมเอมลิตะคูปอนเนาะกูลุคရှင်เนี่ยเอียฤดิตะคู account ထဲပေါ်လိုက်တယ်ပေါ့เนาะပြီးတော့အချိန်ကအခုချိန်မှာအရင်တန်ပိုရှိနေရဲအခုလိုဒီ covid ကလာအတွက်မှာမနဲ့ပြန်ဆိုတာကျွန်တော်မတိကြဘူးဟိုနောက်5မိနစ်ဆိုတာလည်းမတိကြနိုင်ဘူးပေါ့ဘာမစိုးဖြစ်သွားနိုင်တဲ့ခက်ကြီးမှာအဲအဲ့တော့လူတွေဝေဖန်နေရပြီးတော့ပြောကပြောနေမဲ့ဟာတွေကိုလှုပ်ပန်နေကိုလှုပ်ချင်တာလေးပေါ့เนาะဒါမဲ့လဲဟိုကိုလှုပ်ချင်တာကိုလှုပ်တယ်ဆိုတာတစ်ခုဟိုသူသူများကိုဒုက္ခမရောက်စေရဟာဆိုလို့ရှိရင်တော့ကျွန်တော်ကတော့အာလှုပ်လိုက်တယ်ပေါ့เนาะအဲ့လိုပဲပေါ့ရိုက်တဲ့အချိန်မှာလဲအမ်သူနဲ့ကျွန်တော်နဲ့ ၂ရက်ထဲပေါ့เนาะဒါစတူဒီယိုကတော့ Bliss Studio ဟို Bliss Studio မှာ Studio ကခမ်းမကြီးအရအကြီးပဲဗော။အဲ့နေ့က make up ဆရာလည်းမရှိဘူး။ Stylist တွေပါဘာမှမရှိဘူး။ဆိုတော့ photographer လည်းကျွန်တော်လည်း၂ရက်ထဲပဲဆိုတော့ဟိုကိုကြိုင်းမဲ့ဟာကကိုကြိုင်းမဲ့အဲ့လိုအခုလိုမျိုးဒါကြိုင်းမယ်ဆိုလို့ရှင်ကိုကသူ့ကို trust ရှိဖို့လဲလို့ယုံကြည်ဖို့လဲလို့ဒီရဲဟိုဘယ်လိုခေါ်ကောင်ကိုရဲ့ဓဘုံတွေမတော်တော်စပြန်သွားမလားဗော။ဓဘုံတွေအများကြီးကြံသေးတယ်။ဒါကတော့ကိုအတော့ပဲကိုတင်ထားมาဖြစ်တဲ့အတော့ ကျန်တဲ့ပုံတွေတော့ကျွန်တော်မတင်ဘူးပေါ့เนาะဒါပေမဲ့ तू อ่ะ तू ก็แลအဲ့လိုအဟိုဘယ်လို ethic shit ရဲ့တဲ့ပုံစရာတူဦးဆိုတော့လေဆိုတော့အကျန်တဲ့လူတွေလည်းရှိပါတယ်ဒီလောကထဲမှာဆိုတော့ဒါပေမဲ့ကျွန်တော်เนี่ยသူเนี่ย personally တည်နေတော့တေးကြကိုဟိုမတော်တဆပေါ့เนาะတဲ့ပုံနေပြတ်သွားมาเลยပါတယ်မစိုးရိမ်ရဘူးဆိုတော့အဲ့အားကြီးちゃうလဲရိုက်ဖြစ်သွားတာပါဟုတ် အာရှိသေးရယ်ရှိသေးရယ်ဟိုရော်ကြီးမှာတော့တော်တော်များပါတယ်အပိုင်း၃မိုင်ခွဲလိုက်တယ်မနော်ပထမအင်္ကျီဒီအကြာလေးနဲ့တပိုင်းနောက်အပေါ်ကကုတ်နဲ့တပိုင်းနောက်ဆုံးမွန်းနေဆူတ်ပေါ့နော်ဘာဒေးဆူတ်နဲ့တပိုင်းပေါ့လို့အပိုင်း၃မိုင်ပိုင်းပြီးတော့ရိုက်တာတစိမ်းရှိမှာဟိုစိမ်းရှိမှာဆိုတော့နောက်ကိုကိုယ့်ချုပ်ရည်ဈာမဟုတ်တဲ့လူတယောက်ရှိမှာဒီလိုမျိုးဘလိုင်းပြရတယ်ဆိုတော့လွယ်တော့မလွယ်ဘူးပေါ့နော်ဆိုတော့အမေသူကအဲ့လိုအရန်ကိုကွန်တောဘယ်ဖြစ်စေရယ်အလောက်ကလည်းအဆင်ပြေပြေနဲ့ပြီးသွားတယ်ပေါ့နော် โซ่เอออล้วโซเจนเราစဉ်းစားနေမိုးနေ့တိုင်းมาတော့ဒီလိုပုံစံ thinking နဲ့ပေါ့เนาะအဲခနာကိုကိုခနာကိုကကို appreciate လုပ်တဲ့ဟာလည်းပါတယ်ဆိုတော့ကျွန်တော်ဆိုအခုဆိုရင်မိုက်တည်းပူလာပြီးအတငွေတော့လည်းမတူတော့ဘူးအာလမောင်းတွေတွဲလာပြီးရေးเจ้าတွေပေါ်လာပြီးဆိုတော့ဒါပေမဲ့လူတွေကအဲ့လိုအဲကိုကိုချစ်ဖို့မိနေတယ်ဆိုတော့ဒီ post လေးကိုကိုပါဆိုကိုလည်းဟော ချက်ဖို့ပေါ့နော်ကိုကိုရဲ့ခန္ဓာကိုယ်အရှိအဝရှိတိုင်းလက်ခံဖို့ဟုတ်တယ်တမ냐ရည်ဆိုအာဖင်လေးရတေးသေးလေးတို့အဲ့မှာဟိုဗါလေးရှုံနေရတို့ဗါဖြစ်တယ်တို့အာဖြူနေရတို့မဲနေဘာညာပေါ့နော်တို့အဲ့လိုမျိုးဝေပန်းတာအရှိဟုတ်တယ်အဲဒါပေမဲ့အာအဓိက self love ပေါ့နော်ကိုကိုကိုချစ်တတ်အောင်လို့ဒီ thing လေးနဲ့စိတ်ကူးပြီးရိုက်ခေတာပါဟုတ်အဲ့ဒီကလည်းရိုက်ခဲတဲ့ကလည်းဟိုကိုကကျွန်တော်ဒီလိုဒီလိုလေးရိုက်ချင်တယ်ပြီးတော့ အဲစကီကိုလည်းပြောတော့စကီကဟို reference ပုံလေးတွေတော့ရှိရပါတော့เนาะကျွန်တော်တို့ဒါဟို Instagram တော့ဘာရောကနေပြီးတော့ reference ပုံလေးရှားတယ်ဆိုတော့စကီရတယ်ဟိုဟာဟို resort အဆင်ပြေအောင်ရိုက်ပေးမယ်ပေါ့ဆိုတော့ဟိုပြီးွားတဲ့အခါဓပုံလေးတွေရိုက်တဲ့အခါမှာလည်းအရန်အဆင်ပြေတယ်အာဘယ်လိုကောကိုကိုကိုဘယ်လိုဟောအော်ငါဒါဟိုလှုပ်ဖူး washing ပေါ့နော်ဘွားမှတက်တက်မှတခါမှအဲ့လိုမျိုးတခါမှလည်းမရိုက်ဘူးဆိုတော့ပြီးတော့ကျွန်တော်တို့ကဒီလိုမျိုးဟို nude nude ရိုက်စားရတဲ့လူလည်းမဟုတ်ဘူးလေဆိုတော့အာပြီးတော့ကိုရိုက်တဲ့ဟာကကို ပါ우ပြကျင်တယ်ဆိုတာကဘလို့ပြတယ်ဘလို့တင်ဆက်တယ်ဆိုတာပိုအေးကြီးမယ်လို့ထင်ပါရယ်အာဟိုအဲ့တော့ကလူရိုက်တိုင်းဟိုဘလို့ဟောတယ်အာတူလို့ပြောလို့ရမှာမရဘူးပေါ့နော်ကိုယ်ရိုက်တဲ့ပုံစံကဘလို့အာစန်စန်ဖြစ်ဖို့လိုပါလေဟိုအာဦးစင်းသားရယ်ပေါ့နော်တဖြည်းဖြည်းနဲ့လူကကျွန်တော်တို့အသက်30နောက်ပိုင်းတဖြည်းဖြည်းနဲ့လူကပိုအိုလာမယ်အာဟိုနေတိုင်းမှာတော့ခန္ဓာကိုယ်အလိုမျိုးဟိုအခုလိုဒီလိုခန္ဓာကိုယ်နောက်နှစ်မှချိချိန်မှရှိရတယ်ဒီထက်လည်းပိုပြီးဝိုင်းဝှားလာမယ်အာဒီထက်ပိုပြီးတိုင်နဲ့ပိန်သွားနိုင်တယ် အဲဒ uh, uh, ီခ uh, uh, <laughs> so ုဘာမှမသေးကြဘူးဆိုတော့လူတွေအများကြီးပြောကြတာရှိရပါတော့ဝဟနေတယ်တို့အသာအသာအသာညိုတယ်တို့အဟိုပေါ့6ပုံမရှိဘူးတို့အဲသိရမလားအဲ့လိုမျိုးခဏဒါတော့မှယောက်ျားလေးပေါ့နော်မင်းကြီးဆိုဘလို့ခံစားရမှာလဲမင်းကြီးဆိုလို့ရှိရင်အာဝဟနေပြီးတော့ခါတုတ်နေပြီးဘာညာအဲ့လို body shaming တွေအများကြီးချိကြတယ်ဆိုတော့ဒီ body shaming ကိုဟိုကွာအဲမမှုဘူးဆိုတဲ့သဘောပေါ့နော်ဒါ positive အဆောင်နဲ့ဒီ negativity ကိုကျွန်တော် positive ပြောင်းလိုက်တဲ့သဘောပါပဲဟုတ်ဒီလို post စီရင်တော့ ပြောကြမှာဝေ番ကြမှာဆိုတော့သိပါတယ်အဲအဲ့လိုတိတိရရနဲ့လဲဒါကိုဟိုလှုပ်ရှင်တဲ့ဟာလေးအရာလေးတကူပေါ့နော်ကိုဖန်တီးခြင်းနဲ့ဒီဟိုအာတီစတစ်ပိစ်လေးတကူကိုရအောင်ဖန်တီးရယ်အာပြီးတော့အဲကိုအရန်ဟိုရိုက်ခြင်းနဲ့ဒီဓာတ်ပုံဆရာနဲ့လဲကိုရိုက်ခွင်းရတာပေါ့နော်ဒါပါပဲအပြင်ဒါတွေကနောက်တပတ်လောက်ဆိုလဲမေ့သွားမှာပေါ့နော်မေ့သွားမှာဆိုတော့အဲ့တော့အဲဒီ အချိန်တိုင်းပြီးသွားမဲ့အရာတွေအတွက်ကိုစိုးရိမ်နေမိတဲ့အစားကိုလှုပ်ချင်တာလေသူများအောင်အနောက်ချက်မပေးတဲ့ဟာပေါ့နော်သူများအောင်အဲ့လိုဒုက္ခမရောက်စေပဲနဲ့ကိုလှုပ်ချတဲ့ဟာလေးကိုကိုလှုပ်လိုက်တဲ့တဘောပါပဲဟုတ်ကဲ့ဟုတ်ကျွန်တော်ကပွင့်လင်းပြောရလို့ရှိရင်ကျွန်တော်ဟိုအဲစိတ်တက်ကြရနေအကြပါပြီဗောနော်ပြီးတော့ အာဒီညကားပြီးသွားကြတဲ့ကအဲ့လိုမျိုးဒီမိသားစုပြဿနာတွေကြုံနေပတ်စံနေလိန်ခံရတယ်အာနောက်အဲ့လို stress တွေအများကြီးရခဲ့တယ်ဆိုတော့တောင်းတောင်းရှောက်ပါအဲ့လိုပုံလေးတွေပြန်ကြည့်ပြီးတော့အော်ငါလုံးနိုင်ခဲ့တယ်ပေါ့နော်အာ okay ဒါတော့ကိုယ့်ရဲ့အသက်30ပြည့်မွေးနေ့မှာပုံမှန်ရိုက်နေချာပုံစံတိုင်းတော့ရိုက်သွားလို့ရတယ်လीကျွန်တော်တို့ဒါဟို studio မှာအဲ့လိုအင်ဂျီဆူလှလှလေးဝင်မဲ့ဟိုပြင်အနောက်ကနေပူပေါင်းလေးတွေမွေးနေ့ကိတ်လေးတွေနဲ့အာမွေးနေ့အပြင်တပုံစံလေးခေါ်ပြီးအဲ့လိုမျိုးရိုက်လို့ရတယ်ပေါ့နော်ဒါပေမဲ့အဲ့လို ဟာကရိုက်လို့ရိုက်ရိုက်ရိုက်ပုံမှန်ရိုက်နေကြပုံစံနဲ့တိတ်မကွဲဘူးလားပေါ့နော်ကျွန်တော်ကတော့ကိုယ်ရိုက်ချင်တဲ့ပုံစံအာကို့အတွက်ပဲကိုယ်ရိုက်တာပါအဲ့လိုမျိုးကို့အတွက်ကို့အမှတ်ရဖြစ်နေမယ်အရာပေါ့နော်အဲ့လိုမျိုးဆိုဟိုနှစ်တိုင်းလဲကျွန်တော်အစမ်းစားလိုက်တယ်အော်လို့ဟိုကို့ကိုကိုချစ်ဖို့လိုတယ်ပြီးတော့အဲကိုအသက်ရှင်နေတာကိုကိုခြေဆုတင်ဖို့ကိုယ်မိဘကိုခြေဆုတင်ဖို့အဲဟိုခရိယန်တွေဆိုလဲဒါဘုရားသခင်ကိုခြေဆုတင်ဖို့အဲ့လိုမျိုးပေါ့နော်ခြေဆုတင်ထိုက်တဲ့လူတွေကိုခြေဆုတင်ဖို့ အာအခုလိုမျိုးဒီ covid ကာလအတွင်းမှာလူတွေရနေတိုင်းကိုအဲယဉ်ဆိုင်နေရတယ်เนาะကျွန်တော်တို့ဒါစမ်းမရေးအေးရ哦เนาะ financial တွေကိုယဉ်ဆိုင်နေရတယ်အဲ့ရှားလဲမှာကိုကကောင်းတဲ့အတူတူအနေနဲ့ပေါ့เนาะအသက်ရှင်ခုရသေးတယ်ဆိုလို့ရှိရင်ဒီအရာလေးကိုလဲခြေစုတင်ရမှာအဲမွေးနေ့မှာအခုအနှစ်30အထီးပေါ့เนาะအာစစ်စစ်မှာမနဲ့နေပီးတဲ့အတော့ကိုခြေစုအများကြီးတင်တယ်အာကို့အတွက်ထက်ကိုပေါ့เนาะသူကအခုတစ်ထပ်ကို အဲစိတ်ကတန်းမမနေဘူးနော်ပလန်ပလန်အဲ့လိုမျိုးဟို ኦ ရီတူဖြစ်နေသေးရယ်ပေါ့နော်ဆိုတော့ကျေးဇူးအများကြီးတင်ပါရယ်အာဆက်ပြီးရော့လဲအခုလိုပဲနေပေးပါကျေးဇူးမမနေဒီကိုဗစ်ပြီးသွားရင်ကျွန်တော်အိမ်မက်တွေရှိရယ်အာကျွန်တော်ဒီနေကြလို့ရှိရင်အာသူနိုင်ငံခြားခရီးစင်တစ်ခါမှမရောက်ဘူးသူ VNM ကိုတစ်ခါပဲပေါ့နော်အလုပ်ကိစ္စနဲ့ရောက်ဘူးだဆောအဲ့တော့သူလည်းအလိုမျိုးကျွန်တော်မရောက်ဘူးတဲ့နေရည်အလိုဥယောပါတော့နော် အာ uma uh, uh, ဂ go uh, go uh, uh, ျေတောအရှာ900တွေအလိုမျိုးပြအမေရိကတို့နောက်ပြသူတူရတငယ်ချင်းအရင်းကြီးနေရှိရဲမတွေ့ရလဲနှစ်20ကျော်လောက်ရှိဂျပန်ပေါ့နော်အဲဂျပန်ကိုလဲခေါ်သွားခြင်းလဲဒါလာကျွန်တော်ရဲ့အိမ်မက်စင်နာတွေပါအဲအကြောင်းကိုဗစ်ပြီးသွားခဲ့လို့ရှင်လဲကြာကြာမှာမလေးနေဆက်ပြနေပြပါလို့ဟုတ်ကဲ့ပါအခုလို့ပေါ့နော်ကျွန်တော်အနှစ်30အထီကို အဲ့ကျွန်တော်ပြီးနားမှာရှိနေခဲ့ကြတယ်အရင်နှီးဆုံးတငေချင်းတွေကိုနောက်ပြီးတူအပင်လေးကိုလဲစောင့်ပေးတယ်ကျွန်တော်ရဲ့ data MRTV Gangster အဖွဲ့ပေါ့နော်တငေချင်းလေးယောက်ကိုလည်းဂျေဆုမြတ်ကြီးတင်တယ်အမ်ပြီးလို့ရှိရင်တငေချင်းလေးယောက်ဆိုကျွန်တော်အပဝင်ပေါ့နော်အမ်ပြီးလို့ရှိရင်ကျွန်တော်ရဲ့ data လက်တဆုပ်စာပေါ့နော် data offense လေးပေါ့ offense ပေါ့လေး fan လို့လည်းမတုံးခြင်းမအောင်ကိုဘာမှမဟုတ်တည်ရာဆိုထရိုးလေးတွေကိုလည်းဂျေဆုမြတ်ကြီးတင်တယ်အာပြီးလို့ရှိရင်အမ်အချိန်တိုင်းမှာပေါ့နော်ဒီအမှုညာစပြီးတော့လုတ်ထဲက အာ ਉਹjati go ဖိမပေးကြရတဲ့ဒီမီဒီယာညီကောင်မောင်တွေကအာနောက်ပြီးတော့ကျေစုတင်ထိုင်တူရယ်အလုပ်ပေးကြရတဲ့အလုပ်ရှင်တွေတမရှင်တွေအကုန်လုံးလည်းကျေစုများကြီးတင်ပါတယ်လို့အာဖင်ပြမောဘောစကာနောက်ထပ်တော့တင်ဖို့တော့မရှိတော့ဘူးပေါ့နော်နောက်ပတ်စံပေးလဲရိုက်မှာမဟုတ်ဘူးဒါတနေ့မှတစ်ခါကိုစေကူပေါ့ပေါ့တူလိုပဲတင်မှာပါလို့ဆိုတော့ခဏခဏညင်ရိုးသွားပါမယ်ဆိုလို့လေကျေစုတင်ပါတယ်